အလုံးမေမင်္ဂလာပါရှင်စပါရင်ချန်နယ်လေးကနေပြောပြန်လေးကြိုဆိုလိုက်ပါရယ်မင်္ဂလာခံဝင်ပစ္စည်းတွေကိုတင်ရချီတက်မှုရှိတဲ့အမိုက်စာပရီပေါ်ကာတွေတုံထားကြောင်းပြောပြလာတဲ့ပူဇာဖြူခင်ပရိသတ်ကြီးရဲ့မင်းသမီးချော်လေးပူဇာဖြူခင်ကတော့ပြီးခဲ့တဲ့ဧပြီလတွင်ကပဲသူမရဲ့မင်္ဂလာပွဲကိုမန္တလေးမြို့မှာကျင်းပခဲ့ပြီးအိမ်နောက်တစ်ခုကိုတည်ဆောက်သွားခဲ့ပြီးပဲဖြစ်ပါတယ်ပူဇာဖြူခင်ရဲ့သူတို့တဟမိုးဆိုးဖို့ကလေး300ဖခင်ဆိုပေမဲ့မန်လီမျိုးရဲ့လူချမ်းသာစီရင်ဝင်တရားဖြစ်ပြီးရွှေကုန်းတဲ့တရားဖြစ်တာမို့ပိုးချဖခင်ဟာလည်းခင်မို့ဖြစ်သူစီကလိုလီသေးမရှိဖြစ်စီပေးခံနေရတာပဲဖြစ်ပါတယ်ပိုးချဖခင်ရဲ့မျိုးသားဟာပိုးချဖခင်ကိုတင်တောင်းစင်ကလည်းရွှေပိတ်တာချိန်လိုက်စိန်ဆက်လိုက်ငွေပုံလိုက်နဲ့တင်တောင်းခဲ့သလိုမင်္ဂလာပွဲကိုလည်းမန်လီမျိုးမှာခံခံနာနာကျင်းပခဲ့ပါတယ်ဒါပြင်မင်္ဂလာခန်းဝင်ပစ္စည်းတွေကိုလည်းသိန်း160နဲ့ပထောက်ရွှေ50တိသိန်း90ရန်ပထောက်ရွှေငါထမင်းစပွဲဝိုင်းသိန်း60ရန်ပထောက်ကတင်း23သိန်းနဲ့ပထောက်သား2ယောက်တိုင်းစက်တီစသည်ဖြင့်အဖို့တန်းကောင်းစားပစ္စည်းတွေကိုပဲအသုံးပြုခဲ့ကြပါသည်ပိုးချဖြူခင်တို့ဇနီးမောင်နှံကတော့မင်္ဂလာခံဝင်ပစ္စည်းတွေကိုလည်းငွေကြေးသိန်း330ကျော်အသုံးပြုခဲ့တာပဲဖြစ်ပါသည်ပရိသတ်ကြီးလည်းပိုးချဖြူခင်တို့ဇနီးမောင်နှံရဲ့မင်္ဂလာခံဝင်ပစ္စည်းတန်မိုးတွေနဲ့တင်အားချနေကြပြီလို့ထင်ပါတယ်နော်ဟုတ်ကဲ့ပါရှင်ဒီကနေ့တင်ဆက်ပေးမှုအစီအစဉ်ကတော့ဒီလောက်နဲ့ပဲဆုံးသက်ပါစေအားလုံးပဲကိုယ်စိတ်နှစ်ဖြာကျန်းမာရှင်လန်းကြပါစေရှင်